အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအားလုံးမင်္ဂလာပါဒါ Manchester City နဲ့ Guardiola အတွက်ဘုံမောက်ရဲ့အဝေးကွင်းကမထစ်မှတ်တော့အောင်ခက်ခဲခဲ့ပြီးတော့တကယ်ကိုအကျိတ်နဲ့ကစားခဲ့ရတယ်ဒါကျွန်တော်တို့ဒီပွဲမှာ Manchester City ကအထူးသဖြင့်ဘုံမောက်ရဲ့ကစားဟန်ကြောင့် Man City တို့အခွင့်အရေးတွေအများကြီးရနိုင်မယ်လို့ယုံကြည်ခဲ့ပေမဲ့တကယ်တမ်းဒုတိယပိုင်းကစားတဲ့ဘုံမောက်ရဲ့ကစားဟန်နဲ့ဘုံမောက်နီးပြားရဲ့နီးပြိုဟာတော်တော်ကောင်းတယ်ဂွာဒီယိုလာကိုတိုင်တော်တော်ကိုပရက်ရှာဖြစ်ပြီးတော့လူတွေတော်တော်လေးပြောင်းလဲခဲ့ပြီးတော့ဒါနောက်ပိုင်းမှာသူတို့တောင်တံပြန်ကောင်တာကစားရတဲ့အဖြစ်ပေါ့လေဒါပွဲကဒါအင်ရှင်ဘုံမောက်ဟာဘောလုံးပိုဇီရှင်38လောက်ပဲရပြီးတော့စစ်တီကဒိုမနိတ်လုပ်ထားတာမှန်ပေမဲ့ဒရယ်နဲ့ကြတော့ချန့်စီအများကြီးအထူးသဖြင့်ဒုတိယပိုင်းမှာဘုံမောက်ကိုပေးရတဲ့အခွင့်အရေးတွေဘုံမောက်ရဲ့ဒါကစားပုံဟာတော်တော်လေးအားကောင်းလာတယ်မန်ချက်စတာစီးတီးကအဲလင်ဟာလန်ကိုအထောင်ထားပြီးတော့မှဒါမတ်တီးယားနူးနက်စ်ရဲ့ကိုဗချစ်ရဲ့ပြီးတော့မှဖီလ်ဖိုဒန်ရဲ့ဘက်တာရူဆီဘာရဲ့အတွင်းနဲ့ပွဲထွက်ခဲ့ပြီးတော့ဂျွန်စတုန်းနဲ့ရူဒီပြန်ပါတယ်ခန်စစ်ကတော့အခေရဲ့ DSK အခန်းကြီးရဲ့၃ယောက်ထားပြီးတော့ဒီဘရိုင်းနာကိုတော့ပွဲပိကန်ဒီမှာသုံးသွားတယ်အဓိကတော့ဒီဘရိုင်းနာကဒါဒဏ်ရာပြဿနာအနည်းငယ်ကြောင့်သူကဒါဒုတိယပိုင်းမှာသုံးသွားခဲ့တယ်ဒီနေရာမှာစစ်တီဟာပထမပိုင်းတော့ကတော့ပွဲကိုစုမိုးထားပြီးတော့သူစိတ်ကြိုက်အခွင့်အရေးတွေကိုဖန်တီးတာမှန်တယ်ဒါပေမဲ့ဘုံမောက်ကပထမပိုင်းမှာစစ်တီကိုရှိန်နေသလိုပထမကစားပုံကနည်းနည်းလေးစိုးရိမ်မှုတွေရှိတဲ့အချိန်မှာစစ်တီကပွဲကိုစုမိုးထားတယ်ပထမပိုင်းဆိုရင်ဂျွန်ဆုံးတော်တော်ကောင်းတယ်ကွင်းလယ်ကနေနေရာဆုံးမှာဂျွန်ဆုံးကထိန်းချုပ်ထားပြီးတော့စစ်တီကွင်းလယ်ကဒီဒိုကူနဲ့ဒါဘယ်လိုပြောမလဲဒုက္ခတော်ဖြစ်တယ်ရူထရီနဲ့ဂျွန်ဆုံးအတွဲဟာတော်တော်လေးအလုပ်ဖြစ်လို့တောင်မန်တွေကလည်းတောက်လျှောက်ပရက်ရှာပေးတယ်ဒီနေရာမှာပထမပိုင်း24မှာတော့ထုံးစံနိုင်ပေါ့လေစတဖိုးဝတ်တိုက်စစ်မှုတယောက်ရဲ့အားပါချစ်အတိုင်းလာလာပပကူးသွင်းသွားတာပေါ့လေဒါဟာလန်ကန်လိုက်တဲ့အချိန်မှာမတူကိုဗချစ်ချပြီးချိန်မှာဟာလန်ရဲ့ရန်ကကောင်းတယ်အဲ့ဒီအချိန်မှာကျွန်တော်ဖိုဒန်ကိုဒီရာဒီမှာသဘောကျတဲ့အချက်က तू ကနံပါတ်10 position ရိုးမှာအမြဲတမ်းရှိတယ်ပြောချင်တာကစပြီးတော့ဟာလန်ကိုစပေးခဲ့တာဖိုဒန်ကနောက်ကနေတောက်လျှောက်လိုက်သွားတာလိုက်သွားတဲ့အချိန်မှာဟာလန်ကန်လိုက်တဲ့အချိန်ဂိုးသမားနက်တိုလည်းပုတ်ရောဖိုဒန်ကအသာလေးပိတ်သွင်းသွားဒါကဒီနေ့ရာဒီမှာဖိုဒန်ရှီကတွေ့ရတဲ့အတိတ်အချက်ပဲဒါကြောင့်လဲသူတို့ဒီနေ့ရာဒီမှာ twin goal 16 goal တူ twin ထားသလိုဒါ Manchester City တို့အခုနောက်ပိုင်းမှာဖိုဒန်ဟာတကယ့်ကိုအရေးပါတယ်အဲလင်ဟာလန် goal မရရင်တော့မှရသွားတဲ့သူတွေကအခုနောက်ပိုင်း City ရဲ့ goal တွေကိုကြည့်လိုက်ပွဲတွေကိုကြည့်လိုက်ချင်းမြောင်းနဲ့ရလက်တင်နဲ့နိုင်နေဘာကြောင့်လဲဆိုတော့ City ကစားဖို့နည်းနည်းလေး tight ဖြစ်လာပြီးတော့ပြိုင်ဘက်တွေကနည်းနည်းရိပ်မိလာတဲ့ပုံသဘောရပြီးတော့ Manchester City ရဲ့တကယ်ကောင်းတဲ့ movement ကြောင့်သာဘုံမောက်က goal ပေးလိုက်ရတာအကူဝချီရဲ့ပါနမှုရဲ့အဲလင်ဟာလန်ဆွဲထွက်သွားတဲ့အချိန်မှာအဲ့ဘုံမောက်နောက်ခံလူဆနက်စီကဒီဘောလုံးဖြတ်ဖို့အတွက်ဒါသူကယူပြီးကလုတ်တဲ့အချိန်မှာသူတစ်ချက်မှားသွားတဲ့အချိန်မှာဟာလန်လွတ်ပြီးတော့ကန်လိုက်တယ်ကိုသူမှထွက်သွားတာကိုဖေးဖို့တယ်ဒီနေ့ဖေးဖို့တန်ကဒါဒီယာဒီမှာမန်ချက်စတာစီးတီးမှာ improve ဖြစ်ဆုံးကစားမှလို့ပြောရမယ်ဒါသူတော်တော်လေးကောင်းတယ်သူရဲ့အတူအစိတ်လေးတွေနောက်နေရာယူမှန်ဘူးနောက်ကိုရနိုင်မဲ့ position တိုင်းမှာ तू ကအမြဲတမ်းရှိနေမနစ်ကကျွန်တော်တို့မနစ်ကနဲ့ခါတိုင်းနှစ်တွေကအဲခိုက်ဂွန်းနုံကံပုံစံမျိုး feel for dan ကတောက်လျှောက်ရှိတယ် for dan ဟာနောက်ထပ်တစ်ခါထပ်ပြီးတော့ performance ကောင်းသလိုကျွန်တော်မြင်တော့ဒီနေ့ Manchester City ကခိုးပချစ်လည်းမဆိုးဘူးပြမတိရဲ့နူးနက်လည်းမဆိုးပါဘူးသူတို့ကစားဖို့နေတော်တော်လေးကောင်းတယ်ဒါပေမဲ့ဒုတိယပိုင်းမှာ Areola ရဲ့ဘိုးမောက်ရဲ့မထင်မှတ်တဲ့ကစားပုံဟာဒါတော်တော်ဟိုဘယ်လိုပြောမလဲ pressure ပေးတာပေါ့အထူးသဖြင့်ဘိုးမောက်ကဘယ်လောက်ထိဆိုးလဲဆိုရင်ဒီ Alasco ရဲ့ဒါပြီးတော့မှ Unai ရဲ့ Sanchez ရဲ့ဒီကစားမတွေတိုက်စစ်အကုန်ထည့်ပြီးတော့တိုက်စစ်ထည့်ပြီးတော့ခန်းစစ်တောင်ချော့ပြီးထားတာဒါ Manchester City ကိုကျွန်တော်တို့ပြိုင်ဘက်အသင်းတွေတော်တော်များများတွေ့လို့ကစားရင် Loblaw နဲ့ခန်းစစ်ကကောင်းတာကစားပြီး City ကိုဒါထိန်းချုပ်ခွင့်ပေးပြီးတော့မှ City ရဲ့အမားကတည်းခွင့်ရပါဒါပေမဲ့ဘုံမောက်က City ကိုထိုးထူထိုးတူတင်ကိုတင်ကစားတာကတော်တော်ချီးကျူးစရာကောင်းတာနော်သူတို့ဒီဘုံမောက်ဟာဒီနေ့ရာသီမှာအသင်းကြီးတွေကိုကောင်းကောင်းဒုက္ခပေးနိုင်တဲ့အခြေစွမ်းမျိုးရှိလို့ထော်တန်ကိုထော်တန်ကွဲမှာ chance ကြီးအများကြီး create ပြီးတော့ရှုံးနေသွားတယ်မန်ယူနိုက်တက်ကိုအနိုင်ကမ်းနေတော်တော်များများအသင်းတွေကိုအမြဲဒုက္ခပေးလို့အခုဒီပွဲမှာလည်း City ဟာဒုတိယပိုင်းတပိုင်းလို့မှာတော်တော်ကိုခံစစ်ကစားတာနောက်နူးနဲ့အလုံးမဖြစ်တော့တဲ့အချိန်မှာနူးနဲ့ Matthias Nunes ကိုထုတ်ပြီးတော့ဒိုကူထည့်ပြီးတော့ဒိုကူနဲ့ individual solo တွေမှုရတယ်နောက်ဂိုးပေါက်ကဒီနေ့ Allen Haaland ဆိုရင်သူချွတ်ပေါက်မှာဂိုးပေါက်ကန်သွင်းခွင့်၄ချိန်ပဲရတယ်သူလည်း quiet game ပဲဘာလို့ဆိုတော့သူ့ရှိဘောလုံးထည့်ပေးတဲ့သူတော်တော်လေးရှားသလို Mercedes ကိုယ်တိုင်ကကွင်းလေကိုထိန်းချုပ်ဖို့စူးစမ်းနေရတဲ့အချိန်မှာ Haaland ကိုထုတ်ပြီးတော့ဒါ Everest ထည့်တယ်အဲ့ကနေစပြီးတော့ဒါ Mercedes ကပွဲကိုစိုးမိုးဖို့လုပ်ပေမဲ့အဲ့အချိန်မှာဒုတိယပိုင်းတစ်ပိုင်းလုံးဟာဘုံမောက်ရဲ့တောင်မန်ကတော်တော်ကောင်းတယ်ကျွန်တော်ဘုံမောက်မှာကြိုက်တာကဒီ Tavernia နဲ့ Semenyo ရဲ့တောင်မန်နှစ်ဖက်တော်တော်လေးကောင်းတယ်သူတို့နှစ်ယောက်အထူးသဖြင့် Semenyo ကိုဒီဘက်ညာဘက်ချမ်းဘယ်ဘက်ချမ်းကအခေတော်တော်လေးထိန်းရတယ်ဒါပေမဲ့ Manchester City ခံစီလည်းတော်တော်လေးငြိမ်ပါတယ်အမားတော်တော်လေးနဲ့လည်းဒါပေမဲ့ပွဲပိကန်ဒီမှာပေးခွင့်ရတဲ့ခေါင်းတိုက်ခွင့်တွေ Chelsea ကဒါဘုံမောက်ရဲ့ကစားပုံကိုချီးကျူးအောင်ဖြစ်လို့ City ကတကယ်ကိုခက်ခက်ခဲနဲ့ကစားခဲ့ရတယ်ဒါအဆုံးသတ်မှာဒီဘရိုင်းနာဝင်လာတယ်ဒါပေမဲ့ City အများကြီးတိတ်ပြီးတော့မလုပ်နိုင်ဘူးဘာလို့ဆိုတော့ Kevin De Bruyne က injury ဖြစ်ထားတော့သူ့ရဲ့ injury ကိုထိန်းဖို့အတွက်
ဒါ City ရဲ့နီးပြ Guardiola ကဒါချွေပြီးသုံးသွားတာလည်းပါတယ်ဟာလန်ကိုပေါက်ပြောက်တာမှပဲပဲသူ့ရဲ့အရေးပါတဲ့ကံချက်ကနေ Phil Foden ရဲ့ဒါလှလပပဒါလှပမို့လေနောက်ကအသာပိတ်သွင်းသွားတဲ့ဂိုးကပဲ City ကိုနိုင်ပွဲဆက်တယ်အဲ့ပွဲနိုင်ပွဲပေါ့လေအခုဆို City ကအခုနောက်ပိုင်းကြည့်လိုက်ဘောလုံးပွဲတွေမှာ City ဟာကျင်းမြောင်းနဲ့ရလက်တီနဲ့ကြီးပဲနိုင်ပွဲရပြီးတော့အခုဒီတစ်ခါနှစ်ပွဲဆက်နောက်ထပ်တကူကူမရှိနဲ့နိုင်ပွဲရတာပေါ့လေအဲ့နိုင်ပွဲက Manchester City ကအခုလက်ရှိမှာ26ပွဲမှာ59မှာဖြစ်ပြီးတော့ဒါ Liverpool ရဲ့နောက်တမတ်အကွာ Goal difference ကတော့ Liverpool ကအခုလောလောဆယ်မှာတော့ဒါ38ဂိုးသူတို့က33ဂိုးသွင်းပြီးတော့ဒါလက်ရှိမှာ City ကနိုင်ပွဲဆက်ခဲ့သလိုဒါ Phil Foden ကနောက်ထပ်တစ်ခါနိုင်ပွဲထပ်ရအောင်ဆွမ်းဆောင်ပေးခဲ့တာဖြစ်ပြီးတော့ဘုံမောက်ကတော့တကယ့်ကို City ကိုအကျိတ်နဲ့ဖြစ်အောင်ကစားခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်